အင်္ဂါသားလုပ်ငန်းတွေပူးပေါင်းဆောင်ရွက်ဖို့အမေရိကန်နဲ့ရုရှားကသဘောတူလိုက်ပါတယ်။နိုင်ငံရေးအမြင်အားဖြင့်တော့အမေရိကန်နဲ့ရုရှားအစိုးရအဖွဲ့တွေကတစ်ဖက်နဲ့တစ်ဖက်အဆင်မပြေပြင်မဲ့အင်္ဂါသားလုပ်ငန်းတွေပူးပေါင်းဆောင်ရွက်ရေးသဘောတူလိုက်တာကတော့တော်တော်လေးကိုအံ့ဩစရာပါ။အမေရိကန် NASA နဲ့ရုရှား Roscosmos အင်္ဂါသားအေဂျင်စီနှစ်ခုတို့ဟာနိုင်ငံတကာအင်္ဂါသားစခန်းကိုတွားရောက်တဲ့ပြန်သန်းမှုမှာပူးပေါင်းဆောင်ရွက်ဖို့အတွက်ရည်ရှိသဘောတူညီချက်တွေရဲ့လက်မှတ်ရေးထိုးလိုက်ပါတယ်။ဒီသဘောတူညီချက်အရရုရှားအင်္ဂါသားယာဉ်မှုတွေဟာအမေရိကန်လုံအင်္ဂါသားကိုတွားတဲ့ယာဉ်မှာလိုက်ပါစီးနင်းခွင့်ရမှာဖြစ်ပြီးအပြန်အလှန်အနေနဲ့အမေရိကန်အင်္ဂါသားယာဉ်မှုတွေအနေနဲ့လည်းရုရှားလုံတဲ့ Soyuz အင်္ဂါသားယာဉ်မှာလိုက်ပါခွင့်ရမှာဖြစ်တယ်လို့အေဂျင်စီနှစ်ခုလုံးကပြောပါတယ်။ဒီသဘောတူညီချက်ဟာရုရှားနဲ့အမေရိကန်နှစ်နိုင်ငံအကျိုးရှိမှာဖြစ်ပြီးနိုင်ငံတကာအာကာသစခန်းအစီအစဉ်ရဲ့မူပေါင်းတွင်းကနေပူးပေါင်းဆောင်ရွက်မှုဖွံ့ဖြိုးတိုးတက်ရေးကိုမြှင့်တင်ပေးမှာဖြစ်တယ်လို့ရုရှားအာကာသအေဂျင်စီ Roscosmos ကကြေညာချက်ထုတ်ပြန်ပါတယ်။ဒါအပြင်ငြိမ်းချမ်းရေးရည်ရွယ်ချက်အတွက်အာကာသစူးစမ်းလေ့လာရေးမှာလည်းလွယ်ကူအဆင်ပြေလေဆိုင်လိမ့်မယ်လို့ပြောပါတယ်။ဆယ်စုနှစ်နှစ်ခုကြာအာကာသစခန်းမှာအဓိကမိတ်ဖက်တွေဖြစ်တဲ့NASA နဲ့ Roscosmos တို့ဟာအရက်ဘတ်ဆိုင်ရာရှေးရှေးမဟာမိတ်ဖြစ်ပူးပေါင်းဆောင်ရွက်နိုင်ဖို့နှစ်ပေါင်းများစွာကြိုးပမ်းနေတာဖြစ်ပြီးလက်ရှိရုရှားကယူကရိန်းပေါ်ကျူးကျော်တိုက်ခိုက်မှုကြောင့်တင်းမာနေတဲ့အမေရိကန်နဲ့ရုရှားကြားနောက်ဆုံးကျန်နေတဲ့ဆက်ဆံမှုတစ်ခုလည်းဖြစ်ပါတယ်။သဘောတူညီချက်အရပထမဆုံးပူးပေါင်းပြန်တမ်းမှုကိုလာမယ့်စက်တင်ဘာလအတွင်းမှာစတင်မှာဖြစ်ပြီးအမေရိကန်အာကာသယာဉ်မှူး Fred Rubio နဲ့ရုရှားအာကာသယာဉ်မှူးနှစ်ဦးတို့ဟာကာဇက်စတန်နိုင်ငံမှာရှိတဲ့ရုရှားတို့ငှားရထားတဲ့လွတ်တင်အဲ့ဒီအာကာသယာဉ်လွတ်တင်တဲ့နေရာကနေအာကာသစခန်းကိုလွတ်တင်มาဖြစ်ပါတယ်။အပြန်အလှန်နေတဲ့ရုရှားအာကာသယာဉ်ဟူကလည်းအမေရိကန်ပြည်တော်စုဖလော်ရီဒါပြည်နယ်မှာရှိတဲ့ NASA ရဲ့ကနေဒီအာကာသစခန်းကနေလွတ်တင်မယ်။ Space 8 Crew Dragon အာကာသယာဉ်နဲ့တူအမေရိကန်အာကာသယာဉ်မှူး2ဦးဂျပန်အာကာသယာဉ်မှူး2ဦးတို့နဲ့အတူလိုက်ပါမှာဖြစ်တယ်လို့သိရပါတယ်။